MCB ဘတ်မှာမြန်မာနိုင်ငံရဲ့ကျမ်းမာရေးဝန်ထမ်းမ <70 S 3> ျားတို့ဆက်နှက်လအတွင်ဘန်ဝင်စာမှုအခမဲ့ပေးမိတဲ့အစီအစဉ်တဲ့အတူစုငွေအတိုးနှုန်းကိုလည်းတတိယသမာ900ခိုင်နှုန်းထပ်ဆောင်ပေးဖို့အခုဝယ်နိစရာ MCB ဘတ်မှာငွေစုလိုက်ပါ The Citizen Choice နိုင်ငံသားများဤရွေးချယ်မှု70 TV ရဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့အတွက်နောက်ဆုံးရဆီထားတဲ့ကဘာတလွားကအထူးခြားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်လာလိကာပွဲအစမှာကိုသွင်းခဲ့တယ်လို့စံချိန်သစ်တစ်ခုပါတင်ခဲ့တဲ့မက်ဆီရဲ့သတင်း မဒေးမှုနဲ့ဆဆွဲခင်ရတဲ့ကိစ္စပြီးပြည့်အောင်ရှင်းလင်းခဲ့ပြီလို့အိုတွိုင်းညင်ညာတဲ့သတင်းနာပိုလီအသင်းရှုံးထွက်ဘောလုံးပွဲတက်ပြီးတော့တိုက်စစ်မှူးမာတန်ကဂိုးသွင်းစံချိန်သစ်တင်ဆိုရတဲ့သတင်းစရတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မထထိုင်ကြတော့အောင်ပါစပိန်လာလိဂါဘောလုံးပြိုင်ပွဲတွေပြလဲစတင်ချိန်မှာလီယိုနယ်မက်ဆီကဂိုးသွင်းခဲ့တဲ့အပြင်ဂွန်ဇေယာစံချိန်မှတ်တမ်းသစ်တစ်ခုကိုပိုင်ဆိုင်လာခဲ့ပါဗျာ COVID-19 ကရောဂါကူးစက်မှုတွေကြောင့်မက်ဆာတွေကရန်နာထားရတဲ့ La Liga ပြိုင်ပွဲကိုဂျွန်လ7ရက်မှပြန်လည်စတင်ခဲ့ပြီးတော့ဘာစီလိုနာအသင်းကပွဲဦးထွက်မှာရီယဲလ်မက်ကိုကာကိုလီဂိုဂိုမရှိနဲ့အနိုင်ရခဲ့ပါဗျ။ဒီပွဲမှာအာဂျင်တီးနဘောလုံးကြယ်ပွင့်မက်ဆီကဘာစီလိုနာအတွက်ဒဂိုးသွင်းပြီးတော့အသင်းပေါ်រីကိုဂိုးသွင်းဖို့နှစ်ချိန်ဖန်ပြီးပေးခဲ့ပါဗျ။ဒီပွဲမှာဂိုးသွင်းနိုင်ခဲ့တဲ့အတော့မက်ဆီက2019-2020ဘောလုံးရာသီမှာ La Liga အတွင်းဂိုး20ပြည့်ညတ်ခဲ့ပါဗျ။ ဒါကြောင့်သူဟာလာလီဂါမှာ123ဇက်တိုက်ဂိုး၂၀နဲ့အထက်တွင်ယူနိုင်တဲ့ပထမအအောင်ကစားသမားဖြစ်နေမှတ်တမ်းသိရေးထိုးနိုင်ခဲ့ပါတယ်။သူဟာဒီပွဲမှာဂိုးသွင်းခွင့်၂ချိန်ဖန်တီးခဲ့တာကြောင့်ဒီဟာဒီလာလီဂါမှာဂိုးသွင်းဖန်တီးမှု၁၄ချိန်ရှိလာပါပြီ။ဒါကြောင့်မက်ဆီဟာပြိုင်ပွဲရဲ့ဂိုးသွင်းသူစံအင်မာရောဖန်တီးသူစံအင်မာပါထိပ်ဆုံးကနေဦးဆောင်ရတည်နေပါတယ်။အခုပွဲစဉ်ကိုအနိုင်ရခဲ့တဲ့အတွက်လက်ရှိချန်ပီယံဘာစီလိုနာဟာလာလီဂါအမှတ်ပေးဇယားထိပ်ဆုံးနေရာကိုဆက်လက်ပြီးတော့ထိန်းသိမ်းထားနိုင်ခဲ့ပါတယ်။ အခုဆက်လက်ပြီးတော့မဒိမ်းမှုနဲ့ဆွဆွဲခံရတဲ့ကိစ္စပြီးပြည့်အောင်ရှင်းလင်းခဲ့ပြီလို့အိုဒ ్ర ိုင်းချိန်ညာတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။သူ့ပေါ်မဒိမ်းမှုနဲ့ဆွဲချက်တင်ထားတဲ့ကိစ္စတွေပြီးပြည့်ရှင်းလင်းသွားပြီလို့ Chelsea ကစားသမား Haden O'Draine ကချိန်ညာခဲ့ပါတယ်။အမျိုးသမီးတအုကဖုံးဆက်တိုင်ကြားခဲ့တဲ့နောက်လန်ဒန်ရဲ့တပ်ဖွဲ့ကမေလ19ရက်မှာ O'Draine ကိုသူ့ရဲ့နေအိမ်မှာသွားရောက်ဖမ်းဆီးခဲ့ပါတယ်။နောက်ပိုင်းမှာတော့ O'Draine ကအာမဂန်နဲ့ပြန်လည်လွတ်မြောက်လာပါတယ်။ ဂျလားသုံးရဲ့မအိုဒ ్ర ိုင်းကအမှုအခြေအနေနဲ့ပတ်သက်ပြီးတော့တွစ်တာကနေတဆင့်ပြရိတ်တေကိုအသိပေးဖြန့်ရှင်းခဲ့ပါတယ်။သူ့ပုံမှာပြင်းထန်တဲ့ဆွတ်ဆွဲချက်တစ်ခုရှိတာအလွန်အသိပဲဖြစ်ကြောင်းသူဟာဒီကိစ္စနဲ့ပတ်သက်လို့ရဲတွေကိုယာနှုံးပြေပူပေါင်းပြီးတော့ဖြန့်ရှင်းခဲ့ကြောင်းအခုဆိုရင်အမှုကိစ္စပြီးပြတ်သွားပြီးတော့ဘာအရေးယူဆောင်ရွက်မှုမှရှိတော့မှာမဟုတ်ကြောင်းအိုဒ ్ర ိုင်းကយေတာထားပါတယ်။လန်နားရဲ့တပ်ဖွဲ့ကလည်းမေလ18ရက်ကအဖမ်းခံရတဲ့အမျိုးသားကိုနောက်ထပ်ဘာဆောင်ရွက်စစ်ဆေးမှုမှပြုလုပ်တော့မှာမဟုတ်ပဲနဲ့ပြန်လွှတ်ပေးခဲ့ကြောင်း အမှုကလည်းရဲတပ်ဖွဲ့ကစုံစမ်းစရာမလိုတော့တဲ့အကြောင်းညညာပါတယ်ဘီတင်းအတင်းဖျင်မီဒီယာတချို့ကတော့အွ ्ड ွိုင်းဟာလူမှုကွန်ရက်မီဒီယာပေါ်မှာတိကျွမ်းလာတဲ့အမျိုးသမီးတဦးကိုခေါ်ယူပြောပားရင်းတဲ့ပြဿနာဖြစ်ခဲ့တာလို့ဖော်ပြထားကြပါတယ် Chelsea 팀ကတော့အခုကိစ္စနဲ့ပတ်သက်ပြီးတော့ဘာမှချမ်းမမပေးဘဲနဲ့ခပ်ခွာခွာနေခဲ့ပါတယ်အွ ्ड ွိုင်းဟာဆက်တင်ဘလာရောင်းက Chelsea နဲ့၅နှစ်သက်တမ်းတိုးစာချုပ်ကိုလက်မှတ်ရေးထိုးထားပါတယ်သူဟာအင်္ဂလန်ပရီးမီးယားလိဂ်ကစားသမားတွေထဲမှာ COVID-19 ပထမဦးဆုံးကူးစက်ခံရသူအဖြစ်လည်းညညာခဲ့မှုပါ အခုနောက်ဆုံးအနေနဲ့နာပိုလီအသင်းရှုံးထွက်ဘိုလူပွဲတက်ပြီးတော့တိုက်စစ်မှူးမာတန်ကဂိုးတွင်းစံချိန်သစ်တင်ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။နာပိုလီအသင်းဟာကူပါအီတလီယာဖလာဘိုလူပွဲစဉ်ကိုတက်ရောက်နိုင်ခဲ့ပြီးတော့တိုက်စစ်မှူးဒရိုင်းမာတန်ကလည်းဂိုးဝင်စရာစံချိန်သစ်တစ်ခုကိုပိုင်ဆိုင်လာပါရဲ့။နာပိုလီဟာနာမည်ကြီးအင်တာမီလန်အသင်းကိုအင်ကွင်းမှာဒဂိုးစီတရေကျခဲ့ပေမဲ့နှစ်ကြော့ပေါင်းရလတ်အယနှစ်ဂိုးဒဂိုးနဲ့အသာရပြီးတော့ဘိုလူပွဲတက်ခဲ့တာပါ။ ဘောလုံးပွဲမှာတော့ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းအီတလီဘိုလွန်လိုကာကိုကြီးစိုးထားတဲ့ဂျူဗင်တက်အသင်းကဆောင်ကျူနေပါရစ်ဒီပွဲမှာအင်တာမီလန်ရဲ့ကွင်းလယ်ကစားသမားခရစ်စတီယန်အဲရစ်ဆန်ကပွဲစဉ်အစောပိုင်းမှာတောင်းကန်ဘောကိုလှလပပတိုက်ရိုက်ကန်သွင်းပြီးတော့ပွဲကိုဦးဆောင်နေတာပါအင်တာကခြေစွမ်းအထာရခဲ့ပေမဲ့လည်းနာပိုလီရဲ့တံပြံတိုက်စစ်ကထိရောက်ခဲ့ရာကောက်ဘယ်ဂျီယံလက်ရွေးစင်မာတန်ကခြေပတ်ကိုပြန်လည်သွင်းယူနိုင်ခဲ့တာပါနာပိုလီဟာပထမအကြော် round ကအင်တာရဲ့အင်ကွင်းမှာတကူကိုမရှိနိုင်နိုင်ထားတာကြောင့် ဘောလုံးပွဲတက်နိုင်ခဲ့တာပဲဖြစ်ပါတယ်။ဒီပွဲမှာမာမာတန်သွင်းယူခဲ့တဲ့ကိုကနာပိုလီကစားသမားဘဝမှာ122လုံးမြောက်အတွင်းကိုဖြစ်လာပါတယ်။ဒါကြောင့်ဆလိုဗက်ကီးယားကွင်းလယ်လူမာရာဟမ်စရဲ့အတွင်းကိုအေးအတွက်ကိုချော်လွန်ပြီးတော့မာတန်ကစံချိန်သစ်တက်နိုင်ခဲ့တာလည်းဖြစ်ပါတယ်။သူဟာကလတ်တင်းရဲ့ကဏဝင်တိုက်စစ်မှူးကြီးဒီယေဂိုမာရာတိုနာထက်လည်းအတွင်းကိုခုနကိုတက်လွန်နေခဲ့ပါပြီ။အသက်33နှစ်အရွယ်မာတန်ဟာ2013ခုနှစ်တုန်းက PSB အင်ဟိုဘန်အသင်းကနေပြီးတော့နာပိုလီကိုပြောင်းရွှေ့လာခဲ့တာလည်းဖြစ်ပါတယ်။ သူ ਨੇ နေပယ်မြို့ကန်ကလပ်အတင်းကြဆက်ဆံရေးဟာတနှစ်ထက်တနှစ်ပိုခိုင်မာအကောင်းလာသလိုပဲမတ်တဟဟာပရိတ်သတ်တွေအချစ်ဆုံးကစားသမားတအုပ်အနည်းငယ်လည်းရည်တည်နေခဲ့ပါတယ်။နောက်ဆုံးရရှိထားတဲ့ကဘာတလွကထူးခြားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခြေຊုအပိတ်ခဲ့ကြတဲ့ပရိတ်သတ်များအလုံးကိုခြေຊုအထူးウェတင်မာရရှင်။ MCB ဘတ်မှာမြန်မာနိုင်ငံရဲ့အချမ်းမိုင်ဝန်ထမ်းများတို့ဆက်နှလားအတွင်းဘဏ်ဝယ်စာမှုအခမဲ့ပြမိအစီအစဉ်နဲ့အတူစုငွေအတိုးနှုန်းကိုလည်းတတိယသမာ900ခိုင်နှုန်းထပ်ဆောင်ပေးမှုမှာမဟုတ်အခုဝယ်နိစရာ MCB ဘတ်မှာငွေစုလိုက်ပါ The Citizen Choice နိုင်ငံသားများဤရွေးချယ်